ကျွန်တော်ရဲ့မိတ်ဆွေများပြည်ပြည်ပြည်သက်များခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ပြည်ဆရာကေဇော်ဟင်းဖြစ်ပါတယ်ခင်ဗျာ။ဒီကနေ့ပေါ့နော်ဒီကနေ့ပြောပြခြင်းနဲ့ကံပြားပညာလေးရှိတယ်တပီရတဲ့ပီရဖြစ်နေတဲ့ကိုကိုမမတွေအတွက်ပေါ့နော်။ရတာမလို့လိုရာမရဆိုတဲ့လူပြိုဟန်အပြိုဟန်ကြီးတွေပေါ့နော် FA တွေအတွက်ကိုကိုချစ်သူကိုနော်ကိုစီရောက်လာစေမဲ့ကြေရာနီးတစ်ခုနော်ပီရကွန်းရမန်းလို့ခေါ်တယ်အဲ့ဒီနီးပေါ်ပြပေးလိုက်မယ်လို့ယူပါနော်အဲ့ဒီနီးနဲ့လို့ယူပါအဲဒီနေရာမှာတစ်ခုသတိထားမှာတော့ဂရီတစ္ဆာမရှိဘဲနဲ့အပြောသဘောမျိုးနဲ့အပြောကြံပြီးတော့သူများသားပြောသမီးပြောကိုသွားပြီးလှုပ်လို့တော့မရဘူးဒါကိုမှတ်ထားပါအဲ့ဒါဆိုရင်တော့စိုးကျိုးတွေ့မယ်ဟုတ်ပြီနော်ကိုဘက်ကတကယ်ဘူးနှစ်သက်မျက်နှိုးပါတယ်ကိုဘွားလည်းကိုရောက်လာဖို့ပိုင်ဆိုင်ခြင်းပါတယ်တသက်တာလက်တွဲခြင်းပါတယ်ဆိုရင်လူတွေရတာမလို့လိုတာမရလဲဖြစ်နေရင်တော့ဒီနည်းနဲ့လို့လဲစွန်သွားမယ်နော်ရှက်ချင်းစွန်သွားမယ်နေပဲအဲ့တော့ဒါကပီရကွန်းရမန်နော်ကကြမ်းကြမ်းရရနည်းလေးတစ်ခုလို့လားမှတ်ထားကွန်းရွက်လေးလို့ရနော်ဒါကွန်းရွက်တရွက်လည်းရတယ်နှစ်ရွက်ထပ်လည်းရတယ်ကြိုက်တယ်လို့လို့အဲ့ဒီကွန်ရွက်ပေါ်မှာကိုလိုရှိတဲ့သူပေါ့နော်ကိုချစ်သူပေါ့ကိုချစ်သူရဲ့နာမည်ကိုရေးမယ်မှာထုံးလေးနဲ့ဒီထုံးလေးနဲ့တို့ပြီးဒုတ်တန်လေးနဲ့တို့ပြီးတော့ရေးလိုက်မယ်ဟုတ်ပြီနော်အဲ့တော့လှဖေးဆိုတော့လှဖေးပေါ့နော်ကျွန်တော်လည်းဒီနာမည်တွေပဲကျွန်တော်စိတ်ထဲမှာလည်းရှိတယ်အဘာတော့ကလည်းဒါလေးနဲ့ပဲသင်ပေးတာဆိုတော့လေလှဖေးလို့ရေးမယ်နော်နောက်မြမေဆိုတော့လည်းမြမေပေါ့ဗျာနော်ရေးမယ်အဲ့ရှိရနေသားသမီးလေးတော့သိရမယ်နော်။ဗာနေသားသမီးပေါ့နော်။အဲ့ဥမာပုတ်တဟူးသားကိုလှဖေအဲ့လိုရေးမယ်နော်။ကိုတွေဘာတွေတော့မထည့်အောင်။ရှိရပုတ်တဟူးသားထုံးလေးနဲ့လို့တိုးလိုက်ပြီနော်။တိုးပြီးတော့ပုတ်တဟူးသားလှဖေအဲ့လိုရေးရမယ်။တေချာကြည့်နော်ဒီစာနော်။အင်္ဂါသမီးညမေဟုတ်ပြီနော်ရေးလိုက်မယ်။အထင်သွားလိမ့်မယ်။ပြီးတော့မှခဏဆောင်နော်ထင်သွားပြီထင်သွားပြီဆိုတော့ဒီကွန်းကိုကကွန်းရမန်းပြီးတော့စားမှာနော်အဲ့တော့ကိုကကွန်းစားလို့ရအောင်လဲထုံးပေါ့ထုံးကိုလက်နဲ့လဲတို့ယူပြီးတော့အဲ့အောင်းသားလေးရထပ်ပြီးတော့အနေတော်ဖြစ်အောင်ပေါ့နော်အဲကွန်းရဲ့ကွန်းသမားလေးဆိုတိလာပေါ့လေနော်မဆက်အောင်ထုံးလဲမပေါအောင်အနေတော်ကိုကကိုသားစားတာဖြစ်အောင်လဲထည့်ရသေးရနော်အဲ့တော့ဒါသက်သက်အပေါ်မှာတရားဝစီမံကိုရေးထားပြီးကိုလိုအပ်တဲ့ကိုလိုစင်တဲ့သူကိုရေးလိုက်ပြီးထုံးလဲထည့်မယ်ပြီးတော့ကွန်းသီးလဲထည့်မယ်ပေါ့နော်စီးတွေဘာတွေတော့မထည့်အောင်နော်အဓိကကတော့ကွန်ရွက်ရယ်ထုံးရယ်ကွန်းသီးရယ်ဒီသုံးမျိုးပဲပါရမယ်ပြီးတော့ကွန်ရွက်လေးကိုစဉ်းစားနာထုတ်လိုက်ပေါ့နော်ထုတ်ပြီးစားမယ်နော်မစားခင်မှာဂါထာလေးတစ်ခုတော့ရွတ်ရတယ်ဒီစားမှတ်ထားနော်အဲ့ဒီဂါထာကိုသင်ပြပေးမယ်အောက်မှာလဲစာလေးနဲ့ရေးပြပေးမယ်ပဇံလာလေးမှာကတ်ပြီးရွတ်မယ်ရွတ်တဲ့ချိန်မှာသူ့မျက်နှာကိုမြင်အောင်ဒါလှပြီဆိုလဲကိုလှပြီကိုမြင်တာပေါ့ဗျာမြမေဆိုတော့လဲမြမေရဲ့မျက်နှာလေးကိုမြင်အောင်ထားလိုက်နော်အုံးအပြုကပရိတ်တကယုဏသွားဟာအခုရုပ်ပြတဲ့အတိုင်းလေးပဲနော်နောက်တစ်ချိန်ထပ်ရုပ်ပြမယ်အုံးအပြုကပရိတ်တကယုဏသွားဟာခုနှစ်ချိန်ရုပ်မယ်ကွန်ရသူ့နာမည်ကိုရေးထားတဲ့ကွန်ရအစီမံကိုအဲ့ဒီဂါထာနဲ့ခုနှစ်ချိန်ရုပ်မှန်းပြီးတော့မှစားလိုက်မယ်ဟုတ်ပြီနော်စားလိုက်ငုံနာပေါ့အဲ့သူနဲ့တွေ့ဆုံမဲ့အချိန်ချစ်သူစီသွားမဲ့အချိန်ဒါလေးကိုစားသွားနော်အဲ့တွေ့ဆုံတဲ့အချိန်မှာဒီသူ့ရှိမှာကွန်ထရီလေးထွေးလိုက်ရင်ပူတော်ကောင်းတယ်ဗျ။ဟုတ်ပြီနော်။ကွန်စားတာကိုသူကသိနေရမယ်။ကွန်ထရီလေးကိုသူ့ရှိမှာထွေးလိုက်ရင်ပူတော်စွမ်းတယ်။အားလုံးပဲ။ပေါ်ရတဲ့တွေ့ဖို့ကောင်းနေတွေ့တာနော်။တာယာပျော်ရွှင်ကြပါစေလို့ဆုတောင်းမေတ္တာပို့တာပေးလိုက်ပါရစေ။